အားလုံးမင်္ဂလာပါကျွန်တော်မောင်လစ်ပါကျွန်တော်ဒီနေ့ဟာပါလီရဲ့ Tukey Mockingbird ဆိုတဲ့စာအုပ်ကိုတောင်မမဲ့တင်းငယ်တိဆုငန်းဆိုတဲ့နာမည်နဲ့တင်မောင်မြင့်ဘာသာပြန်ထားတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်။ပိုင်းတစ်ပါအခန်းတစ်ကျမကိုချင်းဟာ73နှစ်မပြည့်ခင်မှာလက်ကျိုးခဲ့ပါတယ်။တထောင်စစ်ကနေတွင့်တွင့်ကျိုးသွားတာပါ။အယိုးပြန်ဆက်တော့ဘောလုံးမကန်နိုင်မှတွေးပူနေတဲ့ဆိုရီစစ်တီအပေါင်ကြီးရော့သွားပါတယ်။လက်ကျိုးရဲ့အဖြစ်ကိုလည်းခက်မိမိပြပြနေနိုင်လာပါတယ်။သူ့ပဲလက်မောင်းဟာညာလက်မောင်းထက်မတိမတားလေးတူသွားတယ်လို့ပါပဲ။နည်းနည်းလေးကောက်သွားပါတယ်။ဒါကိုလည်းသူ့မိမိပြပြနေနိုင်ခဲ့ပါတယ်။ဘောလုံးကောင်းကောင်းပြန်ကစားနိုင်ခဲ့လို့လေ။မီးလောက်တဲ့အချိန်ရောက်မှသူ့လက်ကျိုးခဲ့ရတဲ့အဖြစ်ကိုတခါတလေကျမတို့စမျိုးပြန်ဖြစ်ကြပါတယ်။ကျမကတော့တည့်ရခန့်ဟာလူယုံမှာအားဝဲလို့အခုဒီယုံကြည်နေတော့မှပဲဒါပေမဲ့ကျမထက်လေးနှစ်ကြီးရဲ့ချင်းကမဟုတ်ဘူးတဲ့တရခန့်စက်ကအဲ့ဒီမတိုင်ခင်ဖြစ်နေတဲ့ပဝင်းကျင်အခြေအနေတဲ့ဒီရောက်လာတဲ့ຫນွေမာစတာတဲ့ဒီဆိုတာပိုရက်လေးကိုအပြင်ထွက်လာအောင်လှုပ်ဖို့စပြီးစိတ်ကူးရတဲ့ကျမတို့ရဲ့တငယ်ချင်းပါသူ့တော်ရှိရဲ့ကျမတို့မျိုးကလေးကိုຫນွေရာဒီအတိုင်းအလဲရောက်လာတတ်တဲ့ဒီလေးကျမကကျင်ထက်ပို့ပြီးကြည်ကြီးကြက်ကြက်ထပ်ပြောလိုက်ပါတယ်တရခန့်အစ်စ်ဟာအင်ဒရူးဂျက်ဆင်လို့သူသားလူရင်းတွေကိုအတင်းလိုက်မတိုင်ရင်ကျမတို့အဖိုးရဲ့အဖေဆိုင်မွန်ဖင်ရှာအယ်ဘားမားမြစ်ကိုစံတက်လာမှာမဟုတ်ဘူးလို့သူသားဒီကိုရောက်မလာရင်ကျမတို့ဒီအချိန်ဘယ်မှာရှိနေမလဲဘယ်သိနိုင်ပါမလဲနော်ဆိုင်မွန်ဖင်ရှာအကောင်ပလောင်ကြီးဖမ်းပြီးတာမွေထုတ်လုပ်တဲ့အလုပ်နဲ့အသက်မွေးပါတယ်သူဟာစိတ်စတီဗင်အထက်ပိုင်းမိုင်40လောက်အကွာမှာနေထိုင်နေသူ့ရဲ့သားသမီးမိမိတွေလက်ထံမှာဖင်ရှာတော်လို့အမည်တွင်တဲ့နယ်ပယ်တစ်ခုတည်ထောင်ပြီးဝါကွန်းလုပ်ငန်းနဲ့အသက်မွေးခဲ့ပါတယ်။20ရာစုတည်းရောက်လာတော့ကျမတို့အဖေအာတီကာဖင်ရှာမောင်ကိုမာရီတက္ကသိုလ်မှာတက်ပြီးဥပဒေပဲယူခဲ့ပါတယ်။သူ့ညီဂျက်ဖင်ကတော့အော့စတန်တက္ကသိုလ်ကဆရာဝန်ဖွဲ့ရခဲ့ပါတယ်။သူတို့မှာနှမတစ်ယောက်ရှိတယ်။အလက်ဇန်ဒရာတဲ့သူကတော့ဖင်ရှာတော့မှာပဲဆက်နေရယ်ဘိုက်ကွန်နဲ့လှုပ်ထားတဲ့ဒံပကတ်ထဲတဏီကုံလှဲပြီးမြေကန်းနှက်ဖူးမှာတဏီကုံဘသူနဲ့မှစကားမပြောဘဲတုံ့မုံနေတဲ့လူတယောက်နဲ့ကျမတို့ရဲ့ဒေါ်လီအလက်ဇန်ဒရာဟာလက်ထပ်ခဲ့ပါတယ်ဒီလူကလဲထွန်ပစ်ထားတဲ့ငါးစာတွေကိုငါဟတ်မဟတ်အဲ့ဒီလူစောင့်ကြည့်ရဲ့အလုပ်ကလွယ်ပြီးဘာမှစိတ်မဝင်စားတဲ့လူမျိုးလေးကျမအဖေချိန်ပါဆင်းပြီးလို့ရှိနေလိုက်ခွင့်ရတဲ့အချိန်ကြတော့ဖင်ရှာတော့အရှိတ် -20 ဝေးတဲ့မေကွန်းဆိုတဲ့မြို့ကလေးမှာသူ့ဘဝကိုစပါတယ်စောစောပိုင်းရသမျှပတ်စံကိုညီလို့သူစေချောင်းသားစီမှန်မှန်ပို့ပေးရတယ်အန်ကယ်ချက်ဆရာဝန်ဖြစ်တဲ့အချိန်မှာဖိဖိဟာဥပဒေလုပ်ငန်းနဲ့ဝင်ဝင်တော်တော်ကောင်းနေပါပြီသူဟာမေကွန်းကိုတဘောကြတယ်မေကွန်းမှပျော်နေပြီမြို့သူမြို့သားတွေကိုသူတဘောကြတယ်သူတို့အားလုံးကလည်းသူ့ကိုနားလည်နေကြပြီတမျိုးလုံးနဲ့ကလည်းဟိုဘက်ကလှည့်တော်လိုက်ဒီဘက်ကလှည့်ဆက်လိုက်နဲ့အားလုံးဒီပါဆွေမျိုးလူကြီးဖြစ်နေရကိုရက်စီရက်မျိုးတွေပေါ့မေကွန်းဟာ1930ပြည့်နှစ်များမှာကျမမှတ်မိတဲ့လောက်တိတ်ကိုတိတ်ဆိတ်အေးချမ်းတဲ့မျိုးကလေးပါလူတွေရဲ့လှုပ်ရှားမှုကနှီးကွေးပါတယ်မျိုးလေပန်းကျဲပပက်လေကဆိုင်နေမှာလူတွေဝယ်ချမ်းနေပုံကလည်းခက်အေးအေးပါပဲတနည်းမှာ24နာရီရှိပေမဲ့မေကွန်းရဲ့24နာရီကပူကြတယ်လို့ထင်ရပါတယ်။လော်ရကြီးသွားလာနေတာမျိုး၊ပြပန်းခတ်လှူရှာနေတာမျိုးမေကွန်းမှမတွေ့ရပါဘူး။ဘဲမှလည်းသွားစရာမရှိကြဘူးလေ။ဝယ်စရာချမ်းစရာပစ္စည်းလည်းတိတ်မရှိဘူး။ဝယ်စရာပတ်စံလည်းတိတ်မရှိကြဘူး။မိုးရင်းဆိုလည်းလမ်းတွေမှာနီကြံကြံရိုင်းရိုင်းတွေအပြည့်ပါပဲ။လမ်းတစ်ပေတစ်ဖက်တစ်ချက်မှလည်းမျက်ပင်တွေရှိလို့ရာသီဥတုကလည်းအဲ့ဒီလိုအချိန်မှတော့ပူတုံးပါပဲ။မြီးအိုမြီးပိန်ကြီးတွေဟာပန်းကြံတဲ့ကဝတ်တိချရိတ်မှာလေတပိုထန်းရက်ကအမိတရန်ရန်နဲ့ရှင်ကောင်းနေမောင်းနေကြပါလေမနက်9နာရီလောက်ဆိုရင်ကော်သိမ့်မတောင်းတော့တဲ့အင်ဂျီတွေနဲ့အမျိုးသားများကအပြင်ထွက်ကြအမျိုးသမီးများကတော့မုံမတဲ့ခင်3နာရီလောက်ပြန်အိပ်ပြီးရေမိုးချူကြပါလေညနေခင်းများမှာတော့ချွေးနှက်နဲ့ပေါန်တာနဲ့ရောထွေးတင်းပြက်နေလို့ပေါ့ကျမတို့အိမ်ကမြို့လေလမ်းမကြီးပေါ်မှာပါကျမရဲ့ဖေဖေအာတီကတ်စီရဲ့ကျမကိုချမ်းမြေပြီးတော့ထမင်းချက်အမျိုးသမီးကြီးကာပါနီယာစီအတူနေကြပါတယ်။ကျွန်တ
ကျမတို့အိမ်မှာကာပါနီယပ်စ်အလုပ်လုပ်တာကြားလာပါပြီ။ကျမမှမီးရဲ့အရွယ်ကလေးကသူ့အိမ်မှာရှိနေကြတာပါ။အဖေကကျမတို့မောင်နှမကိုတိတ်ချစ်ပါတယ်။ကျမတို့နဲ့အတူတူကစားတယ်။ပြီးတော့ပုံမြင်တွေဝတ္ထုတွေဖတ်ပြတယ်။ပြီးတော့ဖားကင်မြတ်တာပြည့်နဲ့ကျမတို့ကိုပြုစုပါတယ်။ကာပါနီယပ်စ်ကတော့တမျိုးသဘောကောင်းတယ်လို့ခေါင်းမာတဲ့အခါလဲမာတယ်။သူ့မျက်စိကနည်းနည်းဆွေပြီးအဝေးမုံမျက်စိမျိုးပါ။လဝါကြီးတွေကမာတင်းနေတာပဲဒီလောက်ကြီးရဲ့လဝါမျိုးကျမတခါမှမမြင်ဘူးပါဘူးကျမကိုမိဖို့ကြောင့်လည်းကအမြဲတမ်းမောင်းထုတ်တတ်ပါတယ်ဘာကြောင့်ကျင်းလို့မနေတတ်တာလဲဆိုပြီးတော့လေခဏခဏပူညံပူညံလှုပ်တတ်ပါသေးရဲ့အပြင်ထွက်မယ်မကြံရသေးဘူးနောက်ကတကြောကြောအော်ခေါ်တော့တာပဲသူနဲ့ရန်ဖြစ်တိုင်းကျမအရှုံးဘက်ကကြီးပဲဖီဖီကသူ့ဘက်မှာအမြဲရှိတာ ਉਹ ကျင်းဘွေးကလေးကကျမတို့အိမ်ကိုကာပါနီယပ်ရောက်လာတာတဲ့ကျမနှစ်နှစ်သမီးရွယ်မှာမိမိဆုံးသွားပါတယ်လုံးဝမမှတ်မိတော့တိတ်ပြီးတန်တန်တတမဖြစ်ပါဘူးမိမိကမောင်ကိုမာရီမြို့သူဂရီဟန်မျိုးရိုးတဲ့ကပါဖေဖေခရိုင်တရားသူကြီးအဖွဲ့ဝင်ဖြစ်တဲ့နှစ်မှာမိမိနဲ့တွေ့တာတဲ့ဖေဖေကလူလက်ပိုင်းရွယ်မိမိကသူထက်15နှစ်ငယ်တယ်လို့ဆိုပါတယ်ဖေဖေနဲ့မိမိလက်ထပ်ပြီးပထမနှစ်မှာပဲကျင်းကိုမွေးခဲ့တာပါနောက်၄နှစ်ကြာမှကျမကိုမွေးပါတယ်ကျမကိုမွေးပြီးလို့၂နှစ်ကြာတော့မိမိဆုံးသွားပါတယ်နှလုံးယောဂာနဲ့ရုတ်တရက်ကွဲလွန်သွားခဲ့တာပါမိမိတို့မှာနှလုံးယောဂာမျိုးဆက်ရှိတယ်လို့ပြောကြပါတယ်ကျမအနေနဲ့မိမိကိုအောင်းအောင်းမိမိမရှိလာပေမဲ့ကျင်ကတော့တတိတရလွမ်းတက်ပါတယ်သူကကောင်းကောင်းမှတ်မိလိုက်တော့ကိုတခါတလေကစားနေရင်ပြုံးစားကြီးရက်သွားပြီတက်ပြင်းချတတ်ပါတယ်ပြီးတော့ကားယုံနောက်ဖက်မှာတရားအောက်ထဲသွားနေတတ်တယ်လीအဲ့ဒီလိုအခါမျိုးမှာသူစိတ်နောက်ရက်ဖြစ်အောင်မလုပ်မိဖို့တတိထားရမယ်ဆိုတာကျမနားလည်နေပါပြီကျမ6နှစ်ပြည့်ကနေတော့ဂျင်လဲ10နှစ်ထဲဝင်လာပြီပေါ့ညရာတီကြောင်းပည့်ရောက်လို့ကျမတို့အဝေးဆုံးသွားနိုင်တဲ့နေရာကတော့ကာပါနီယပ်စ်လမ်းခေါင်ရင်ကြားလောက်တဲ့ကျမတို့အိမ်မြောက်ဖက်နှစ်အိမ်ကျော်ကမစ္စစ်ဟင်နရီဒူဘို့စ်ရဲ့အိမ်နဲ့တောင်ဘက်သုံးချံကျော်ကရယ်လီမီတာစုအင်ကြီးအထီးပါပဲဒီထက်ပိုဝဝေးသွားဖို့လေကျမတို့မောင်နှမတခါမှစိတ်ကူးမရကြပါဘူးရယ်လီအင်ကြီးကတော့စိတ်ဝင်စားစရာတည်ကျင်စရာတွေအပြင်ကျမတို့အတွက်ဆက်စုကျင်စရာတွေအပြည့်ပါပဲမစ္စစ်ဒူဘိုးရဲ့အင်ကတော့ဘာမှစိတ်ဝင်စားဖို့မကောင်းပါဘူးကျမတို့စီကိုဒီရောက်လာတဲ့နေရာဒီကျောင်းပည့်ရတရမှာပေါ့မနက်စောစောအိမ်နောက်ဖေးမှာကျမနဲ့ချင်းကစားဖို့ပြင်နေတော့ဟိုဘက်ချံကမစ္စစ်ရေချယ်ဟာဗာဖို့ရဲ့မုံလာကင်းထဲမှာလှုပ်လှုပ်ရှားရှားအတန်တမျိုးထွက်နေတယ်။မစ္စစ်ရေချယ်ရဲ့တယ်ရီယာခွေးကလေးများလားဆိုပြီးကျမတို့ကခြံစည်းရိုးကိုတွားကြည့်ကြတာပေါ့။ခွေးကလေးမဟုတ်ပဲကောင်လေးတယောက်ကျမတို့ကိုထိုင်ကြည့်နေတာတွေ့ရတယ်။သူဟာမုံလာပင်ကြီးကြားထဲမှာမြုပ်နေတယ်လို့ပါပဲ။ကျမတို့သူ့ကိုစိုက်ကြည့်နေတော့မှသူကစပြီးနှုတ်ဆက်ပါတယ်။ဟယ်လိုဟယ်လိုဂျင်ကခက်ရှင်ရှင်တုတ်ပြန်လိုက်ပါတယ်ငါနာမည်ချားစ်ဘေကာဟဲရစ်ငါစာဖတ်တတ်တယ်လို့ပြောတော့ကျမကအဲ့ဒါဘာဖြစ်လဲလို့ပြန်မေးလိုက်ပါတယ်ဘာမှမဖြစ်ပါဘူးငါစာဖတ်တတ်မယ်နင်တို့သိကြမလားလို့နင်တို့ဖတ်ပြဆိုရင်ငါဖတ်ပြမယ်လीဘာစာအုပ်ရှိလဲမင်းသက်ဘယ်လောက်ရှိပြီလဲ၄နှစ်ခွဲလားလို့ဂျင်ကမေးတော့ငါ9နှစ်ထဲရောက်နေပြီ9နှစ်ရောက်လို့စာဖတ်တတ်တာအစမ်းလားကွာငါညမစကောက်ဆိုရင်မွေးကလေးကဖတ်တက်လာတာခုသူကြောင်းတော်မနေရသေးဘူးမင်းခွန်းနှစ်လေဆိုသေးရဲ့ရှောင်းမွေးကလေးလိုပဲငါကလူကောင်သေးပြီမဲ့အသက်ကမသေးဘူးတိလာဂျင်ကသပင်ကိုနောက်သက်တင်လာပြီတို့ဟိုဘက်ခြံနေကူးခဲ့ပါလားကွာချားစ်ပီကဟဲရစ်ရှီလီယာလိုက်တင်နေမယ်ကွာဘလို့ကြီးမှန်းလဲမသိဘူးမင်းနာမည်တော့ရဲစရာမကောင်းပါဘူးအန်ဒီရီချယ်ကပြောတယ်မင်းနာမည်ကဂျယ်ရမီအာတီကတ်စ်ဖင်ဆိုဂျင်ကကြကောင်းစိတ်မခံပြန်ပတ်တယ်။ငါနာမည်ကငါရက်နဲ့လိုက်တယ်။မင်းနာမည်ကမင်းရက်ထက်တပေလောက်ပူရှည်နေတယ်။အိမ်သားတွေကငါကိုဒီလို့ပဲခေါ်ကြတယ်။သူကခြံစည်းရိုးအောက်ကငုံဝင်ရေးပြန်ပြောနေတယ်။နင်ငုံဝင်မဲ့အစားကြော်ထွက်လာရင်ပိုကောင်းမှာနင်ဘယ်ကလာတာလဲ။ကျမမေကွန်းကိုသူဖြေပါတယ်။သူကမစ္စစ်ပီပီနဲ့မာရီဒီယန်ကတဲ့။သူတော်မစ္စစ်ရီချယ်စီကိုလာလေတာတဲ့။နောက်လေ
နေရာဒီကျောင်းပည့်ရဲ့အတိုင်းမေကွန်းမှလာနေမယ်လို့ဆိုပါတယ်။သူတို့ဟာမေကွန်းမှနေသွားဘူးတယ်။သူ့မိကမာရီဒီယန်မှာတပ်ပုံဆရာမှလုပ်နေရဲ့။သူငယ်ငယ်ကပုံကိုခလေးလာတပ်ပုံမြိုင်ပွဲဝင်တုန်းကစုငွေ5ဒေါ်လာရဘူးတယ်။စုရာတွေကိုလည်းပြော့ပြတယ်။အဲ့ဒီငွေကိုသူ့မိကအားလုံးပေးလို့ရုပ်ရှင်ကားပေါင်း20ကျော်ကိုသူကြီးခဲ့ရတယ်ဆိုတာလဲပါပါရဲ့။ငါတို့စီမှာတော့ရုပ်ရှင်ုံမရှိဘူးကွာ။တရားရုံမှာတော့တခါတလေခရစ်တော်တမိုင်းကားတွေပြတယ်မင်းကြီးရတဲ့အထဲမှာကားကောင်းတွေပါမှာပေါ့နော်လို့ချင်းကဆက်စုတော့သူဒရာဂူလာကြည့်ဘူးတယ်လို့ဒီကပြန်ပြောတယ်ချင်းကဒီကိုအယမ်းထင်ကြီးသွားတဲ့ပုံမျိုးနဲ့ပြောတယ်ငါတို့ကိုပြန်ပြောပြပါလားကွာဒီကိုကြည့်ရတာတမျိုးပဲအပြာရောင်ပေါင်းမီတိုးနဲ့ရှက်အင်ကြီးကိုကျဲသီးတွေတတ်ထားတယ်ငွေရောင်စပင်ကသူ့ကောင်ပေါ်မှာငမ်းမွေးတွေကတ်ထားတယ်လို့ပါပဲသူကကျမထက်တစ်နှစ်ကြီးပေမဲ့ကျမကိုမော်ကြည့်ရတယ်ဇလန်းကိုပြောပြနေတုန်းမှသူ့မျက်လုံးပြတွေကဖြော့သွားလိုက်ရှင်းလာလိုက်နဲ့သူ့ရေပုံကပျော်စရာကောင်းတယ်လို့ပါပဲပြောနေရင်ထိတ်တဲ့တဲကထောင်နေတဲ့ဇပင်ကိုလည်းခဏခဏဆွဲနေသည်ရဲ့အကျင့်ပါနေတဲ့ပုံပါပဲဒရာဂူလာဖုံမှုန့်တွေဖြစ်ပြီးဇက်သိမ်းသွားတဲ့အခန်းရောက်တော့ချင်းကနားထောင်ရတာစာအုပ်ဖတ်ရတာထက်ပိုရတာရှိကြောင်းပြောပါတယ်ကျမကသူ့အဖေကြောင်းပြီးတော့ငါမအဖေမရှိဘူးတဲ့တည်သွားတာလားဟင်မဟုတ်မဟုတ်ဘူးမတည်ဘူးဆိုရင်နင့်မှာအဖေရှိရမှာပေါ့မဟုတ်ဘူးလားဒီမျက်နှာပြတ်သွားတယ်ဂျင်ကကျမကိုဆက်မမေးဖို့အမူအရနဲ့ဟန့်တော့ဒီကိုသူခင်သွားပြီဆိုတဲ့သဘောလို့ကျမထင်လိုက်တယ်အဲ့ဒီနောက်ပိုင်းမှာနေရာဒီဟာနှစ်တိုင်းလိုပဲကျင်းနှက်ဆရာကောင်းလောက်တဲ့ပျော်ရွှင်မှုမျိုးနဲ့ကုံဆုံးသွားခဲ့ပါတယ်ကျင်းနှက်ဆရာကောင်းတဲ့ပျော်ရွှင်မှုမျိုးဆိုတာအိနောက်ဖေးဘက်ကအီယာမအထင်ကရခုံရင်းပင်ကြီးနှစ်ပင်ကြားကကျမတို့ရဲ့လင်းစင်အင်္ဂလီကိုပို့ကောင်းအောင်ပြုပြင်မူမှန်တာတို့ကရန်ခုံတန်းကစားတာတို့ပေါ့ဒီရဲ့ကျေးဇူးကြောင့်ကျမတို့ပြားဆက်တွေလည်းကပစ်ကြတယ်တာဆန်ကတော့သူမြောက်လုပ်ပါတယ်တမ်ဆစ်မှာမစ္စတာဒါရွန်နေရာကတရုတ်ဆောင်ပြီးတော့Rover Wine မှာ Mr. Krabby လုပ်ပါတယ်ဒီဟာထူးထူးဆန်းဆန်းအကြံဖန်တွေလည်းလုပ်တတ်ပါတယ်မော်ဆရာလိုအခန်းကိုသူကြိုက်တယ်ဆိုတာကျမတို့တဖြည်းဖြည်းသိလာတယ်ဒါပေမဲ့ဩကုန်းလောက်ကုန်းလောက်မှာကျမတို့ရဲ့ဇက်စီဟာပုံပြောင်းလာတော့တာပါပဲပြဆက်တွေကားဆက်တွေကိုသူလုံးဝစိတ်မပါတော့ဘူးအဲ့ဒီချိန်မှာ Bradley အိမ်ပြင်ထွက်လာအောင်လုပ်ဖို့သူအကြံပေးရလေ Bradley အိမ်ကြီးကိုဒီတယောက်သူစိတ်ဝင်စားနေပါတယ်ကျမတို့တတိပေးတာရှင်းပြတာကိုနားမထောင်ပဲလာကပင်လေရီကိုဆွဲငင်နေတယ်လို့အင်ကြီးကသူ့ကိုဆွဲဆောင်နေပုံပါပဲဒါပေမဲ့ခြံတောင်းတက်တိုင်အထီလောက်ပဲသူသွားရဲပါတယ်အီယာမတက်တိုင်လုံးကြီးကိုဖတ်ပြီးအင်ကြီးစီကိုသူငေးကြည့်နေတတ်ပါတယ်အတွေးတွေအမျိုးမျိုးနဲ့နေမှာပေါ့ဗယ်လီအင်ကြီးဟာကျမတို့အိမ်တောင်ဘက်ရှောက်သွားပြီးတစ်စစ်ချိုးကွေးလိုက်ရင်ဘွားကနေတွေ့ရတဲ့အင်ကြီးပါစင်ဝင်ကိုအရင်မြင်ရပါတယ်လူသွားလန်းကလေးကခြံစည်းရိုးနဲ့ရှင်ပြီးအိမ်စင်ဝင်အောက်ကိုဝင်သွားပါတယ်စင်ဝင်မြင့်မြင့်အမိုးနေနေအင်ကြီးပါအစိမ်းရောက်တရုတ်ကတ်တွေကအင်ကြီးနဲ့အတူမွဲချောက်ချောက်ဖြစ်နေပါပြီအယောင်လွင့်နေပါပြီဝင်ရတာပန်းဆွဲမှလည်းရေညှိတွေတက်နေပါပြီဝတ်သေးချပင်ကြီးတွေကြောင့်အရေးတော့ရပါရဲ့ခြံစည်းရိုးမရိုင်အောင်အတွင်းဘက်ကကြားကန်ထားတဲ့တောက်တိုက်တွေဟာလည်းအင်ရှိမျက်နှာစာမှာဆွေးမြေရိုင်းနေနေပါပြီဘယ်တော့မှတပြက်စီမလဲတော့ခြံထဲမှာအမိုက်ဒရိုက်တွေပေါင်းမြတ်တွေနဲ့တောထရှုပ်ပွေနေတာပါပဲဒီအင်ကြီးထဲမှာတက်စီတကောင်ရှိနေတယ်လို့ပြောကြပါတယ်လူတွေအဲ့လိုပြောပေမဲ့ကျမရောချင်းပါတခါမှမမြင်ရပါဘူးသူကလာမရက်မှာမှပြင်ထွက်ပြီးအိမ်တွေရဲ့ brain box တွေကနေအထဲကိုခြောက်ကြီးတက်တယ်လို့ပြောတန်ကြားဘူးပါတယ်ပန်းကြံတွေကပန်းခြုံတွေကိုနှင်းတွေဖုံးသွားတာဟာအဲ့ဒီအပင်တွေပေါ်ကိုသူအသက်ရှူချလိုက်လို့တဲ့မြူထဲမှာခုံမှုအသေးစားကလေးတွေဖြစ်နေတယ်သူလက်ချက်ပဲတဲ့တခါတုန်းကကျမတို့မြူကလေးမှာကြီးလန်းစာစာဖြစ်တဲ့အခါမျိုးနဲ့ကြုံခဲ့ရဘူးပါတယ်ညမောင်ပြီဆိုတာနဲ့အထိတ်တလန့်မဖြစ်တဲ့နေ့မရှိပါဘူးအိမ်တွေမှာကြက်တွေခွေးတို့ကြောင်တို့လိုအိမ်မွေးတလေးဆန်ကလေးတွေညတိုင်းလိုလိုလဲလီးဖြတ်တော့အသက်ခံကြရလို့ပါပဲတရခန်စစ်ကသူ့ကိုယ်သူရေထဲခုန်ချပြီးတက်တည်သွားတဲ့အယူအဲ့ဒီပါဒါပေမဲ့လူတွေကအဖြစ်မှန်ကိုလက်မခံကျင်ကြပါဘူး
မူလတန်တရာရှိရင်းစဲဖြစ်တဲ့ rally အင်ကြီးကိုသာပိုပြီးအာယုံဆိုင်လာကြပါတယ်လူမဲတယောက်ဟာ rally အင်ကြီးရှိကိုညပိုင်းမှာဖြတ်မလျှောက်ရဲပါဘူးအဲ့ဒီအင်ရှိရောက်တာနဲ့လမ်းတစ်ဖက်ကိုကူးပြီးဆက်လျှောက်ရင်းလေချွန်သွားရပါတယ်ပြီးတော့မေကွန်းကျောင်းနဲ့ rally အင်ကြီးရဲ့အနောက်ဘက်ဟာခြံစည်းရိုးတစ်ခုပဲကြားတယ်အင်ကြီးတဲကတစ်ကြသည်တွေကျောင်းဝင်းတဲ့ကြွေကြားရင်စားဖို့ဝေးလို့ဘသူမှသွားမကောက်ရဲပါဘူးစားမိတာနဲ့ပွဲချင်းပြီးပဲလို့ခလေးတိုင်းနားလေကြတယ်လေဘောလုံးကန်နေအဲ့ဒီခြံကြီးတဲဘောလုံးကျသွားရင်ပြန်လမ်းမရှိပါဘူးဘသူမှသွားမကောက်ရဲလို့ပါဒီအင်ကြီးရဲ့လှုပ်ဝက်သေးဖို့ဇလန်းတွေဟာဂျင်းနဲ့ကျမမမွေးခင်ကတည်းကရှိခဲ့တာပါရယ်လီမီတာစုဟာမြို့ထဲမှာအားလုံးနဲ့အဆင်ပြေပါတယ်။ဒါပေမဲ့ခရီးရန်ဖျားရှိခိုးချောင်းမသွားတဲ့ကိစ္စကိုတော့မေကွန်းကခွင့်မလွတ်ပါဘူး။တခုတည်းသောမြို့ရဲ့အစုဝေးရာပန်းဖြေရာနေရာကိုမသွားဘဲရယ်လီမီတာစုကအိမ်မာတင်ဖျားသခင်ဝိပုစုတောင်းတယ်တဲ့လေ။မစ္စတာရယ်လီဟာတခါတည်းရန်လောက်ပဲအိမ်ကြီးချင်းများနဲ့ကော်ဖီဆိုင်ထိုက်တတ်ပြီးခရီးရန်ဖျားရှိခိုးချောင်းနဲ့ဘာသာရေးအတိုင်ဝန်နေတော့ဘယ်တော့မှမရောပါဘူးမစ္စတာရယ်လီကတော့မြို့တွေကိုမနက်7နာရီခွဲမှထွက်ပြီး12နာရီတိတိမှအိမ်ရောက်ပြန်လာတတ်ပါတယ်တခါတည်းရန်စကူအိတ်ကြီးကိုပိုက်ပြန်လာရင်ဒါဟာမိသားစုအတွက်ဈေးဝယ်ပြန်လာတာပဲလို့အိမ်နီးချင်းတွေနားလေကြားရတယ်ပေါ့မစ္စတာရယ်လီဆိုတဲ့အဖိုးကြီးကြောင့်နဲ့အိမ်ဈေးကိုဘယ်ကဝင်ဝင်နဲ့တုံးနေတယ်ဆိုတာရေကိုကျမမသိပါဘူးချင်းကတော့သူ့ဘာကုန်းဝယ်တယ်လို့ပြောဘူးတယ်ဒါဟာဘာမှအလုံးမလုပ်ဘူးဆိုတာကိုရင်းရင်းကြီးကြီးပြောတဲ့မေကွန်းစကားလုံးပါဒါပေမဲ့ဒီဖိုးကြီးနဲ့ဒီဖွားကြီးဟာတားနှစ်ယောက်နဲ့ဒီလိုပဲနေလာတာကကဘာချီပြီးကြာခဲ့ပြီတဲ့တနင်္ဂနွေနေ့တိုင်းသူတို့အိမ်ကြီးရဲ့ရှိသမျှတကားတွေတရုတ်ကတ်တွေအားလုံးပိတ်ထားပါတယ်ကျမတို့မျိုးရဲ့ထုံတန်းဆင်လာနဲ့ဖီလာဆန့်ကျင်ဖြစ်နေတဲ့နောက်တစ်ချက်ဆိုပါတော့တကားတွေပိတ်ထားတယ်ဆိုတာကျမတို့စီမှာအိမ်သားတယောက်ဖျားနာနေတဲ့အခါမျိုးနဲ့ယာတိဥဒ္ဓဆိုးရွားတဲ့အခါမျိုးလောက်မှသာပိတ်လို့ရှိရကိုတနင်္ဂနွေနေ့ဆိုတာနေ့လယ်နေခင်းအလဲပတ်ထွက်တဲ့နေ့ပါအမျိုးသမီးတွေကဝတ်ကောင်းစားလောက်ဝတ်ပြီးအမျိုးသားတွေကကုတ်အိမ်ကြီးနဲ့ကလေးတွေကဘွတ်နဲ့ရွှင်နေပေါ့ဒါပေမဲ့မစ္စတာရယ်လီအိမ်ကိုအိမ်နီးနားချင်းတွေအလဲလာတာတစ်ခါမှမတွေ့ဘူးပါဘူးတရင်တနည်းနေတာလဲမတွေ့ရပါဘူးရယ်လီအိမ်ကြီးမှာခန်းစည်းတွေလိုက်ကာတွေမတွေ့ရလို့အဲ့ဒီကြောင့်အဖေကိုမေးကြည့်ပါတယ်သူမှမိတဲ့လောက်တော့မရှိဘူးတဲ့သူမှမွေးခင်ကတော့ရှိကျင်ရှိမှာပါလို့ပြောတယ်ဒီအိမ်ကြီးကြောင့်အိမ်နီးနားချင်းတွေပြောကြတဲ့ဒန်နာကြီးအတိုင်းဆိုရင်တော့ရယ်လီအငယ်ကောင်လူပြိုပေါ့အွေမှာစာရန်ယာဟောင်းကကန်ဒီကန်တွေနဲ့အပေါင်းအသင်းဖြစ်တယ်တဲ့ကန်ဒီကန်ဆိုတာကျမတို့ပြည်နယ်မြောက်ပိုင်းမှာနေတဲ့မေကွန်းမြောက်ပိုင်းသားလူစင်းရဲတွေပေါ့လူဦးရေမနေဘူးသူတို့ဟာလီနန်ဓာတ်တဲ့တူတန်တွေတဲ့ကျမတို့မျိုးကလေးမှာသူတို့လူစုကနည်းနည်းလေးပါသူတို့ဘာသာသူတို့နေတတ်ကြပါတယ်ဘာမှလှုပ်လှုပ်ရှားရှားတိတ်မရှိပါဘူးဒါပေမဲ့မြို့ကန်လူတွေကသူတို့တစ်ခုခုဖြစ်ရင်ပုံကြီးချက်တတ်ကြတယ်ဒီတော့သူတို့ကလည်းသူတို့အုပ်စုကလေးနဲ့ပဲနေတယ်မျိုးကံတွေနဲ့တိတ်မရောဘူးအဲ့ဒီတော့သူတို့ဟာအပေကံတွေလိုဇနိတ်တွေလိုဖြစ်လာတာပေါ့မျိုးကံတွေကသူတို့ကိုတတိနဲ့နေဖို့အချင်းချင်းလက်သွတ်တတိပေးကြတယ်ဇပင်းညှက်ဆိုင်တွေနားမှာသူတို့စူဝေးတတ်တဲ့အကြောင်းတနေ့ကနေ့နေ့တွေမှာသူတို့ဘယ်သွားတယ်ဘာလုပ်တယ်ဘယ်ကစားဝိုင်းမှာကြက်စားတယ်ဘယ်ကားဆက်ရုပ်သွားတယ်ဘာညာဘာညာပေါ့သူတို့ဟာအရက်လေတောက်တက်ကြတယ်တဲ့ဒီကန်ဒီကန်ခြားသိပ်တစ်တိုင်းနဲ့သူတာအဖွဲကြနေတဲ့အကြောင်းမစ္စတာရယ်လီကိုဘသူမှမပြောကြဘူးတဲ့တ냐မှာတော့သူတို့လူတိုင်းဟာမူးလာကြပြီးနှားစည်းလာတဲ့ကားစုပ်ကြီးနဲ့ပန်းကြံတဝိုင်းမှာကဲနေကြလို့မစ္စတာကွန်းနာကတားတော့သူ့ကိုဖမ်းပြီးကောင်လေးတွေကတရားရုံးအင်တာထဲမှာတော့ခတ်ထားလိုက်ကြတယ်တဲ့မစ္စတာကွန်းနာဆိုတာမြို့နယ်အုပ်ချုပ်ရေးပိုင်းကလူကြီးလေမစ္စတာကွန်းနာကသူတို့ကိုမှတ်ပြီးတော့အားလုံးအဖမ်းခံကြရတာပေါ့တရားရုံးရောက်တော့အချင်းစရိုက်ပြက်ပြားမှုဝတ္တရားနှောက်ယှက်မှုရွက်ရအေဂျင်တာယာရီထိပါစေမှုအမျိုးသမီးတယောက်အတွက်မကြမ်းဝန်းမနာတာယုံရင်ကြမ်းတက်တဲ့ဇကလုံးတွေနဲ့ဆယ်ရီတိုင်းထွာမှုတွေနဲ့မစ္စတာကွန်နာကအမှုဖွင့်ပါတယ်။ဘာကြောင့်ဆွဲချက်ထဲမှာန
နောက်ဆုံးအမှုကိုထည့်တယ်လေလို့တရားသူကြီးကမစ္စတာကွန်နာကိုမြည်တော့သူတို့အတန်ကုန်အော်ပြီးဆဲရီတိုင်းထားနေတာကိုတမျိုးလုံးကအမျိုးသမီးတွေကြားနိုင်တော့တဲ့အတွက်ထည့်သွင်းတိုင်တန်းရကြောင်းမစ္စတာကွန်နာကရှင်းပြပါတယ်တရားသူကြီးကသူတို့ကိုပြည်နယ်ပြုပြင်ရေးစက်မှုလက်မှုကြောင်းကိုပို့လိုက်ပါတယ်ဒီကြောင်းကအကျဉ်းထောင်မဟုတ်ပါဘူးကောင်းကောင်းကြီးကောင်းကောင်းထားပြီးပညာသင်ပေးတဲ့ကြောင်းမျိုးပါဒီကြောင်းကိုအပို့ခံရရင်တိတ်ခါကြစီရလို့မထင်ကြပါဘူးဒါပေမဲ့မစ္စတာရယ်လီကတော့ထင်တယ်သူသားနောက်ဒါမျိုးမလုပ်စီရပါဘူးလို့ခံဝင်ကြုတ်လုပ်ပြီးចောင်းကထုတ်ပေးဖို့တရားသူကြီးကိုမြစ်တာရက်ခံတယ်သူဟာအမြဲကတိတည်တဲ့လူမို့တရားသူကြီးကသဘောတူလိုက်ပါတယ်တခြားကောင်လေးတွေကစက်မှုလက်မှုចောင်းမှာအေးအေးဆေးဆေးဆက်တတ်ကြတော့အသက်ပညာကိုကောင်းကောင်းရကြတာပေါ့သူတို့တွေကတယောက်ဆိုရင်အင်ဂျင်နီယာចောင်းတော်ဆက်တတ်ခွင့်ရသွားတယ်မစ္စတာရယ်လီရဲ့အင်ဂျီမှာတော့တစ်ချိန်လုံးတကားတွေပိတ်ထားပြီးသူ့တာကလေးကိုလည်းအဲ့ဒီကစပြီး15နှစ်လုံးဘသူမှမတွေ့ကြရတော့ပါဘူးဒါပေမဲ့ဘိုရယ်လီကိုလူတော်တော်များများမြင်လိုက်ကြတဲ့နေ့တနေ့ရောရှိခဲ့ပါတယ်ဂျင်းကသူ့ကိုရေးရေးမှတ်မိတယ်လို့ကျမကိုပြန်ပြောလို့သိရတာပါသူကိုယ်တိုင်တော့မြင်ရတာမဟုတ်ပါဘူးဖေဖေကအဲ့ဒီကြောင်ဘယ်တော့မှမပြောဘူးရယ်လီမိသားစုအကြောင်းဂျင်းကမေးရင်ကို့လို့ကို့လို့သူတို့ကိစ္စသူတို့လုပ်လိမ့်မယ်သူတို့ဘွားသူတို့ကြိုက်တယ်လို့ဖန်တီးခွင့်ရှိရလို့ပဲတူတူတုတ်တုတ်ပြောတတ်ပါတယ်ဒီအကြောင်းတွေရှင်းကြရတာကကျမတို့အိမ်နီးနားချင်းတယောက်ဖြစ်တဲ့ Mrs. Stephanie Crawford စီကပါ Mrs. Stephanie ကတည်င်းစုံစုဆောင်ဖြန့်ချီတဲ့အလုပ်ကိုလုပ်ပါတယ်သူစီကကြားရတဲ့အတိုင်းပြန်ပြောရမယ်ဆိုရင်ဒီနေ့ Broly ဟာအဲကမ်းမှာထိုင်ပြီးမေကိုနေ့စဉ်တည်င်းစာကသူကြိုက်တဲ့အပိုင်းတွေကိုဖျက်တောက်ပြီးမဆူစာအုံးမှာကတ်နေတယ်။သူ့အဖေမစ္စတာရယ်လီအေကန်နဲ့ဖျက်လျှောက်လာတော့အဖေကြီးရဲ့ခြေထောက်ကိုကတ်ကြီးနဲ့လှမ်းထိုးပါလေရောပြီးတော့သွေးတွေကိုသူ့ပေါင်းပြီနဲ့ပြန်တုပ်ပြီးသူ့လုတ်ကိုသူ့ဆက်လုတ်နေတဲ့အဲ့ဒီမှာမစ္စတာရယ်လီကဘိုးလို့ခေါ်တဲ့သူ့သားအာသာရယ်လီဟာတအိမ်သားလုံးကိုလိုက်တက်နေပါတယ်လို့ဩပြီးလမ်းပေါ်ပြေးထွက်လာတယ်လို့ဆိုပါတယ်။ဒါပေမဲ့ရဲမိုးကြီးရောက်လာတော့အေကန်နဲ့မှထိုင်ပြီးတရင်စာတွေကိုအေးအေးလူလူညံ့နေတဲ့ဘိုးကိုတွေးလိုက်ရတယ်။အဲ့ဒီအချိန်မှာသူ့သက်33နှစ်ပြည့်ပြီ။ Mrs. Stephanie ပြောတဲ့အတိုင်းဆိုရင် Mr. Riley ကသူ့သားကိုအယူထောင်အပို့မခံဘူးတဲ့။ဘိုးဟာယူတာမဟုတ်ဘူးတဲ့။တခါတလေမှစိတ်တက်တက်ကြွတာတဲ့။သူ့ကိုအိမ်ထဲမှာပိတ်ထားရင်ပြီးရောဘာမှပြဿနာမရှိနိုင်ဘူးတဲ့။သူ့ကိုဘာမှနဲ့မှအရေးမယူနိုင်ဘူး။သူဟာရာဇဝတ်မှုကျူးလွန်တာမဟုတ်ဘူးတဲ့ရဲမှုကြီးကပဲသူ့ကိုထောင်ထဲပို့ပြီးလူမဲတွေနဲ့အတူတူမထားရက်တော့တရားရုံးအချုပ်ခန်းထဲမှာပဲထည့်ထားတာပေါ့ဘိုးကိုတရားရုံးအချုပ်ခန်းကနေအိမ်ပြန်ပို့တာကိုတော့ဂျင်ဝိုးတော်ဝါမှတ်မိတယ်လို့ရှိရလို့ပြောပါတယ်မျိုးနဲ့အုပ်ချုပ်ရေးကောင်စီကဘိုးကိုအိမ်ပြန်ခေါ်ထားဖို့မစ္စတာရယ်လီကိုပြောတယ်တဲ့မဟုတ်ရင်ဆွဆွဆွအေးဆက်ဆက်အချုပ်ခန်းရဲ့တန်းနဲ့ယောဂါဖြစ်ဖို့တေချာနေလို့တယ်လीမစ္စတာရယ်လီဟာသူ့သားကိုဘလို့နီးနဲ့လူမမြင်အောင်ပိတ်လောင်ထားလဲဆိုတာတော့ဘသူမှမသိကြပါဘူး။ချင်းကတော့ကတင်းတိုင်းနဲ့လက်တစ်ဖက်ကိုတန်ကျိုးချီထားတာဖြစ်မယ်လို့ခန့်မှန်းပါတယ်။အဖေကတော့အဲ့ဒီလိုမဟုတ်ဘူးတဲ့။လူတယောက်ကိုလူစင်စစ်ကနေတက်စီဖြစ်သွားအောင်လုပ်တဲ့နည်းလမ်းတွေအများကြီးပဲလို့ပြောပါတယ်။ကျမမှတ်မိတဲ့အရွယ်မှာအဖွားကြီးမစ္စစ်ရယ်လီဟာစင်ဝေရှိကပန်းမင်တွေကိုရေထွက်ထွက်လောင်းတာတွေ့ရပါတယ်။မစ္စတာရယ်လီကိုမြို့ရဲကမစ္စတာရယ်လီကိုမြို့ရဲဘက်ကပြန်လာတိုင်းကျမနဲ့ချင်းတွေ့ရပါတယ်အဖိုးကြီးကပိပိန်ရှိရှိပါသူ့မျက်လုံးတွေမှာဘာအရောင်ဆင်းမှမရှိပါဘူးဗစက်ပေါက်ကြကြပါရွချွန်ချွန်နေပါအပေါ်နှခမ်းပါတလောက်အောက်နှခမ်းကထူထူကြီးရဲ့သူဘယ်တော့မှကျမတို့နဲ့စကားမပြောပါဘူးသူ့ကိုမင်္ဂလာပါလို့နှုတ်ဆက်လိုက်ရင်ချောင်းဟန်းတယ်လို့လှုပ်ပြီးမြေကြီးကိုငုံကြည့်ရင်ဆက်လျှောက်သွားတတ်ပါတယ်။သူ့မှာตาအကြီးတယောက်ရှိပါသေးတယ်။ပင်စာကူလာမှနေတယ်တဲ့။ခရစ်စမတ်မှာပြန်လာလေးရှိပါတယ်။ဒီအကြီးကိုဝင်တာထွက်တာသူကလွယ်ပြီးဘသူမှကျမတို့မတွေ့ရပါဘူး။ဘိုရယ်လီကိုအိမ်ပြန်ခေါ်လာတဲ့နေ့ကစပြီးဒီအကြီးတည်သွားတာလို့လူတွေကပြောတတ်ကြပါတယ်။တနေ့မှာအဖေကကျမတို့မောင်နှမကိုခေါ်ပြောပါတယ်။ခြံထဲမှာစူးစူးညံ့ညံ့မလုပ်ရဘူးတဲ့။သူမရှိတော့
ဆောင်ကြည့်ရမယ်လို့ကာပါနီယပ်စ်ကိုလည်းအမိန့်ပေးပါတယ်မစ္စတာရယ်လီအသေးအတန်ဖြစ်နေပြီတဲ့ကျမတို့အဖေအဲ့ဒီကိစ္စနဲ့ပဲအလို့ရှုပ်နေပါတော့တယ်ရယ်လီအင်ကြီးရှိသွားရလမ်းတစ်ဖက်တစ်ချက်ကိုတစ်သားတန်းတွေနဲ့လမ်းပိတ်လိုက်တော့ကားတွေနောက်ဘက်လမ်းကလှည့်မောင်းကြရပါတယ်ဒေါက်တာရီနောလာရင်သူ့ကားကိုကျမတို့အိမ်ရှိမှထားခဲ့ပြီးလူနာအိမ်ကိုလမ်းလျှောက်သွားရတာပေါ့ကျမတို့မောင်နှမနှစ်ယောက်လည်းခြံဝန်းထဲမှာနရွက်မခတ်ရဲပဲဟိုးရောင်ရောင်ဒီရောင်ရောင်နဲ့ဖြစ်နေတာပေါ့နောက်ဆုံးတော့အိတ်ထားတဲ့လမ်းကိုဖွင့်ပေးလိုက်ကြပါတယ်မစ္စတာရယ်လီဟာသူ့ရဲ့နောက်ဆုံးခရီးကိုကျမတို့အင်ရှိကပဲဖြတ်သွားခဲ့ပါတယ်ဂျင်းနဲ့ကျမအင်ရှိစင်ဝင်အောက်ကနေပြီးအတုပပို့တဲ့လူတန်းကြီးကိုရက်ကြည့်နေခဲ့ကြပါတယ်အင်းဘုရားသခင်ဖန်ဆင်းပေးတဲ့အထက်မှာစိတ်ပျက်စရာအကောင်းဆုံးလူတစ်ယောက်ဇက်သိမ်းသွားပြီပေါ့လို့ကာပါနီယပ်စ်ကမှတ်ချက်ချပြီအလေးနဲ့တွေးနေဟန်နဲ့ခြံထဲကိုတတွေးထွေးချလိုက်ပါတယ်ကျမတို့သူ့ကိုတန်တော်ကြည့်လိုက်မိတာပေါ့ကာပါနီယပ်စ်ကလူဖြူတွေကိုဘယ်တော့မှဝေဖန်တတ်တဲ့အမျိုးသမီးကြီးမဟုတ်ပါဘူးပဝင်းကျင်ကတော့သူ့အဖေမရှိတော့ရင်ဘိုးအလေးတယောက်အပြင်ထွက်လာမှပဲဆိုပြီးစောက်ကြည့်နေကြပါတယ်ဒါပေမဲ့ဖြစ်လာပုံကတမျိုးပါပင်စင်ကိုလာမှနေရဲ့သူ့ကိုရောက်လာပြီးအိမ်တော်ဦးစီးနေရာကိုရယူလိုက်ပါတယ်သွားလိတူဖားရဲ့ကြီးနဲ့နောက်ရောက်လာတဲ့မစ္စတာနေသန်ရက်လီဟာအသက်ကွာတာကလွဲလို့အားလုံးတူတူပါပဲမစ္စတာနေသန်လည်းဘွားကုန်းဝယ်သူပဲတဲ့ဒါပေမဲ့သူကကျမတို့နဲ့စကားဆမီပြောဖို့ရပါတယ်မဂ္ဂဇင်းတစ်စောင်ကိုင်းပြီးမြို့ထဲကပြန်လာကျမတို့နဲ့ဆုံလို့နှုတ်ဆက်ရင်ပြန်နှုတ်ဆက်ဖို့ရပါတယ်ရယ်လီအင်ဂျီကြောင့်ကျမတို့မောင်နှမပြောလေလေဒီပူပူပြီးစိတ်ဝင်စားလေဖြစ်လာပါလေရောခြံတောင်းကတက်တိုင်ကိုမိရက်ပြီးအင်ဂျီကိုသူငေးကြည့်နေတတ်ပါတယ်မိကိုမဆုံမိုးမဆုံရှောက်သွေးနေတာပေါ့သူအထဲမှာဘာလုပ်နေမလဲမသိဘူးနော်အင်းတဲကနေအပြင်ကိုအမြဲတမ်းချောင်းကြည့်နေမယ်ထင်တယ်လို့သူကပြောတော့ချင်းကသူအပြင်တော့မထွက်ပဲမနေပါဘူးလုံးဝမှောင်သွားတဲ့အချိန်ဆိုသူထွက်တယ်တကောင်ချိန်မှာနိုးလာတိုင်းပိုရလီဟာသူ့ကိုဘရင်ပေါက်ကနေကြည့်နေတာတွေ့ရတယ်လို့မစ္စစ်စတက်ဖနီကပြောတယ်သူ့ကောင်ကတကယ်အယူကောင်ကြီးတိုင်းပဲတဲ့မင်းကောညံ့ညံ့နိုးလာတဲ့ခါတိုင်းမမြင်ဘူးလားဒီသူကဟော်ဒီလိုလမ်းလျှောက်တယ်တဲ့ချင်းကသူ့ခြေထောက်ကိုကျောက်စရီလမ်းပေါ်မှာရှော့တိုက်ပြီးအတောင့်တာရှောက်ပြရင်ဆက်ပြောတယ်။ Mrs. Rachel ဘာလို့ညညမှာတော့ကလောက်တွေကိုအထက်ထက်ခတ်တယ်လို့မင်းထင်လဲ။ငါတို့ခြံနောက်ဖေးမှာသူ့ခြေရာတွေကိုငါတွေ့ဘူးတယ်။တညတော့တို့အိမ်နောက်ဖေးတကားကိုလက်သေးနဲ့ကုတ်ချင်နေတန်ကြလို့ငါတို့အဖေပြေးကြည့်တော့သူမရှိတော့ဘူး။သူဘာနဲ့သူနေမလဲမသိဘူးနော်။ငါတိကျင်လိုက်တာကွာ။ဂျင်ကဘိုးရဲ့ပုံတံကိုဆက်ပြောပြတယ်။သူ့ရဟာ6ပေခွဲလောက်မြင့်နေတဲ့သူ့ခြေရာကိုကြည့်ပြီးမှန်းတာတယ်လေသူကရှင့်ကလေးတွေကိုဖမ်းပြီးအစိမ်းဝါးစားတဲ့ပြီးတော့ကြောင်တွေမိရင်လဲအဲ့ဒီလိုပဲစားတဲ့ဒါကြောင့်သူ့လက်မှာသွေးတွေပီနေတတ်တယ်လို့လဲပြောကြတယ်တဲ့ဒါစိမ်းငါးစိမ်းကိုအကောင်လိုက်ဖမ်းစားပြီးရင်သွေးကိုဆင်အောင်ဆေးလို့မရဘူးဆိုတာလဲပါရဲ့သူ့မျက်နှာမှာအေးရမမညီမညာအမာရွတ်တစ်ခုကြီးလဲရှိတယ်တဲ့သွားတွေကနှီးကြမ်းကြမ်းနဲ့ကျွတ်တူကျဲတဲ့မျက်လုံးကြီးတွေကအပြင်ကိုပြူးထွက်နေတယ်။ဗစက်ကလည်းတရည်တများများနဲ့ဆိုပဲ။ "तू အပြင်ထွက်လာအောင်ဒုလုပ်ကြရအောင်လား။ तू ကိုငါတကယ်မြင်ဘူးကျင်တယ်လို့ဒီကပြောတော့ချင်းကတေးချင်းရင်စိတ်မစားနဲ့။ तू အိမ်တကသွားခေါလို့ပြောလိုက်တယ်။ပထမဆုံးကျမတို့ရဲ့စွန့်စားကံဖွင့်ပြတာဟာသူတို့နှစ်ယောက်လောင်းကြီးစားကြီးလုပ်လို့လုပ်ဖြစ်တာပါ။ဒီကချင်းကိုစိတ်ခေါ်တယ်။ Rally အိမ်ရှိဝင်းကားနဲ့သွားရရင်တွန်ဆစ်နှစ်အုပ်ပြီးမယ်တဲ့ဂျင်ဟာသူရဲ့ဘောကြောင့်တဲ့လူမဟုတ်ပါဘူးဒီကိစ္စကိုဂျင်သုံးရက်စဉ်းစားပါတယ်သူကစာအုပ်ရဖို့ထက်တတ်သိကောင်းတယ်ဆိုတဲ့ဂုံကိုပို့ပြီးမှတ်တယ်နဲ့သူပါရဲ့ဒီကပထမနေ့မှာသူ့ကိုစွပေးပါတယ်မင်းမသွားရဲပါဘူးကွာသွားရဲပါတယ်လှုပ်တင့်မလှုပ်တင့်ငါစဉ်းစားနေတာသူဂုံတိတ်ခါအတွက်လေလို့ဂျင်ကပြန်ပြောပါတယ်နောက်တနေ့ကျတော့လေဒီကသူကိုထပ်ပြီးမခံကျင်အောင်လုပ်ပါတယ်။မင်းအဲ့ဒီအင်ရှိကိုတော့ဖျက်လျှောက်ရဲလာချင်းလျှောက်ရဲလို့ကြောင်းသွားတိုင်းဒီအင်ရှိကနေတတက်လုံးလျှောက်လာခဲ့တဲ့အကြောင်းနဲ့ဂျင်ကပြန်ချေပါတယ်။ဟုတ်တယ်ဒါပေမဲ့အဲ့ဒီရှိရရင်သူစွတ်ပြေးတာပဲလို့ကျမကဝင်ထောက်ပေးလိုက်ပါတယ်။တတိယနေ့ကျဒီအောင်မြင်သွားပါတော့တယ်။သူတို့မျိုးသားတွေကမေကွန်းသားတွေလောက်တတိမကြောင်ဘူးတဲ့
မေကွန်းသားတွေလောက်ကြောက်တက်တဲ့သူမျိုးသူဘယ်မှမမတွေ့ဘူးတယ်လေ။ဘယ်ရမလဲ။ဂျင်ကခြံနောက်စီတန်းလျှောက်သွားတာပေါ့။ဟိုရောက်တော့ဓာတ်တိုင်မှာမှီပြီးအင်ရှိတကားဝါစီကိုသူခဏလှမ်းကြည့်ရင်အိမ်လုံးလက်ဖြစ်ပတ်တာတွေနဲ့ပုတ်ပြက်ပန်းပြက်တကားပေါက်ကြီး။ကျမနဲ့ဒီသူ့နောက်ကိုလိုက်သွားကြတယ်။အနားရောက်တော့ဂျင်ကစီးပြော့တယ်။ဟဲ့ကောက်ဒီသုံးရောင်းစလုံးကိုသူတတ်မယ်ဆိုတာမင်းသိတယ်နော်။မင်းမျက်လုံးကိုသူဖောက်ထုတ်ရင်အတည့်ရခံမဟုတ်ဘူးနော်ဒီဇလန်မင်းစတာမင်းခုထိကြောက်နေတုံးပဲချင်းဒီကခက်တိတီပြောလိုက်တာနဲ့သူဘာကိုမှမကြောက်တဲ့အကြောင်းဂျင်ပြဖို့လိုလာပြီပေါ့ဒီကိုသူ့အကြောင်းပြချင်လာပြီပေါ့ဒိုးကိုအမိမဖမ်းပဲနဲ့သူထွက်လာအောင်ဘလို့လုံးရမလဲဆိုတာငါစဉ်းစားနေရလို့ပြောပါတယ်သူမှာနှမငယ်လေးတယောက်လည်းရှိသေးတာဆိုတာသူထည့်စဉ်းစားမှာပေါ့နော်အဲ့ဒီလိုပြောလိုက်တာနဲ့သူကြောက်စိတ်ဝင်နေပြီဆိုတာကျမသိလိုက်တယ်သူကိုကျမကရယ်လီအင်ဂျီရဲ့ခေါမိုးပေါ်အထိခုန်တက်သွားစေခြင်းနေပါပြီ။ငါတည်သွားရင်နင်ဘယ်နဲ့လုံမလဲလို့ကျမကိုပြန်မေးပါတယ်။ပြောပြောဆိုဆိုရေမောင်းကိုခုန်ကူးလိုက်တော့ရယ်လီအင်ဂျီဟာမြင်ကွင်းပြစ်သူနဲ့မျက်နှာချင်းဆိုင်နေပါပြီ။မကြောက်ရင်မင်းရှိတိုးလေးဒီကလှမ်းអော်တော့ချင်းကပြန်ပြောတယ်။ဒီမဲ့ဒီတို့တည်တည်ချာချာစဉ်းစားရမယ်နော်။ခဏနေုံလေးတကောင်ကိုကျင်းနေရထွက်လာအောင်လုံနေတယ်လို့လုံရလိမ့်မယ်ထင်တယ်။ဘလို့လုံပါလဲ။သူ့အောက်တဲကနေပြီးမီရှို့ရလိမ့်မယ်။ရယ်လီအင်ကြီးကိုမီရှို့မယ်ဆိုရင်တော့ကျမကအဖေကိုပြေးတိုင်မယ်လို့ပြောလိုက်တယ်။လေးကိုအောက်တဲကနေမီရှို့ရမယ်အလုပ်ကတော့ရက်ဆက်လုံရကြလိမ့်မယ်ထင်ကြောင်းဒီကပြောတော့ဂျင်ကမရက်ဆက်ပါဘူးကွ။တွင်းတဲကသူထွက်လာရုံပဲလုပ်တာပါဟာ။မီးကသူ့ကိုမလောင်ဘူးလို့မင်းဘယ်လိုပြောနိုင်မလဲ။ဟာတေတော့မှာပဲလိတ်ဆိုတာဘာခံစားမှုမှမရှိဘူးကွ။မင်းလိတ်ဖြစ်ဘူးလို့လား။ခဏနေအောင်ငါစဉ်းစားလို့ရပြီ။သူ့ကိုမခံချင်အောင်စမယ်။စိတ်ဆိုးအောင်လုပ်မယ်။ဂျင်ကစဉ်းစားရင်တွေ့ရနေတော့ဒီကအ Shot ပြီးလာတယ်။ကဲပါကွာမင်းအဲ့ဒီအင်ကြီးကိုထီယုံသွားထီပါ။မင်းကငါအဖြူရောက်တဆေစာအုပ်ပြီးပါမယ်။ဂျင်ပြောသွားပုံရတယ်တကယ်နော်ထီုံပဲနော်ဒီကကောင်းချင်းပြတော့တကယ်ပြောတာနော်ငါပြန်လာမှမင်းတမျိုးမလုပ်ရဘူးနော်စိတ်ချပါကွာ तू မင်းနောက်ကနေထွက်ချင်ထွက်လိုက်လာမှာပေါ့အဲ့ဒီတော့မှငါနဲ့စကောက်အတင်းဝင်ဖမ်းမယ်သူ့ကိုထိခိုက်နာကျင်အောင်လုပ်တာမဟုတ်ပါဘူးလို့လည်းပြောပြမယ်ဒီလိုနဲ့ခြံတောက်ကနေရယ်လီအင်ကြီးရှေ့ရောက်အောင်ကျမတို့ပြေးချသွားပါတယ်ခြံတကားဝါရောက်တော့ရက်လိုက်ကြပြီဒီကမိတ်ပြီးတယ်ဆက်လုပ်လေကွာစကောက်နဲ့ငါမင်းနောက်ကလိုက်လာမှာပဲဆက်လုပ်လေကွာစကောက်နဲ့ငါမင်းနောက်ကလိုက်လာမှာပဲငါသွားမှာပါဆိုမင်းတိတ်မလို့စမ်းပါနဲ့ဂျင်းကသူ့ကိုပက်ခနဲ့ပြန်ပြောတယ်ဒါပေမဲ့အထဲမဝင်သေးပဲသူရောင်ပီပီလုံနေပါတယ်ခြံတောက်ဘက်လျှောက်သွားလိုက်တကားဝနားမှာရစ်တီရစ်တီလှုပ်လိုက်နဲ့သူမျက်မှောင်ကြုတ်ပြီးခေါင်းကုတ်တော့ကျမကလှမ်းပြီးလှောင်တလူလူမဲပြလိုက်တာပေါ့အဲ့ဒီတော့မှသူတကားကိုတွန်းဖွင့်ဝင်သွားပြီးအိနက်ပေးစီပြေးချသွားပါတယ်ပြီးတော့အိန္ဒိယန်ကိုလက်ဝါးနဲ့ပုတ်ပြီးပြန်လှည့်ပြေးလာပါတယ်ကျမတို့အနားမှာမရက်တော့ပဲစုပြေးထွက်သွားတာပါနောက်ကိုလည်းလှည့်မကြည့်တော့ပါဘူးကျမတို့နှစ်ယောက်လည်းသူ့နောက်ကိုအမိပြေးလိုက်သွားကြတာပေါ့ကျမတို့အိမ်စင်ဝင်အောက်ရောက်မှ၃ယောက်သာနောက်ဘက်ကိုပြန်လှည့်ကြည့်ပြစ်ကြပါတယ်အိမ်ကြီးဟာအရင်တိုင်းပါပဲမလုံမရှက်ခါတိုင်းလိုငြိမ်တက်နေစေကြောက်မက်ဖွယ်တိတ်ဆိတ်နေစေပါပဲကျမတို့အဲ့ဒီလိုစားကြည့်နေတော့အိမ်ထဲကတရုတ်ကတစ်ခုလှုပ်သွားတယ်လို့မြင်လိုက်ရပါတယ်မတိမတာလေးလှုပ်သွားတာပါနောက်တော့ခါတိုင်းလိုပဲလှုပ်ရှားမှုမရှိပကတိတိတ်ဆိတ်နေပြန်ပါတယ်